Dhamma Dhammo Dada Namo Dada Bhagavato Arahato Dhamma Dhammo Dada Namo Dada Bhagavato Arahato Dhamma Dhammo Dada Today, Dagare Natao Longu Ne Chanwaila Seya မြေတီမာကြီးမြိုင်ကျောင်းမှာညနေကြာဟောလာဓမ္မတပည့်ဖြစ်စေကျမ်းပါပြုလုပ်တဲ့ပွဲမှာကိုယ့်ရဲ့ဟောလာမိဘအရွယ်တွေညီကိုမောင်နှမတွေဖြစ်တရားလျော်စွာရှင်နေနေပေါ့နော်နားလွယ်လွယ်အောင်ပြောမယ်ဟောမယ်အဲ့တော့တရားဒီဓမ္မကြီးတွေလည်းဒီတက်ဒီပဲရောက်လာပြီဆိုတော့တရားတွေလည်းအများကြီးနားထောင်ပြီးသားနားပြီးသားဖြစ်ပါလိမ့်မယ် ဆရာတော်ဆရာတော်တွေလည်းဒီနေရာဒီဌာနမှာအများကြီးကြွလာတဲ့ခါတရားတပည့်တွေလည်းဟောပါပဲဟောတဲ့ခါလည်းနားကြားပါပဲထိုက်တဲ့လောက်လည်းကြည်ကြအားထုတ်မှုတွေအတွေ့အကြုံတွေရှိပါပဲအဲ့တော့အဲ့လိုမျိုးအနေထားမှာဘုရားအများကြီးပြောစရာမရှိဘူးဘုရားဘာပြောမလဲဆိုတော့လက်တွေ့ရင်ဆိုင်ရမယ့်အခက်အခဲတွေနဲ့လက်တွေ့လောက်ရမယ့်အလုပ်လေးတွေကိုပဲတတိပေးတဲ့အနေနဲ့ပဲဘုရားဟောမယ်အဲ့တော့နည်းနည်းဟောမယ် နည်းနည်းထိုင်နေပေါ့တဏှာတွေလောက်ကိုခိစ္စပြီးနေအောင်ပို့ကိုကြိုးစားပြီးပြောမှာပေါ့နော်အကုန်လုံးပြီးအောင်အဲ့ဒီတော့ဘုဗုံတို့ဒီဘုရားဗတာတွေကောင်းမှုကုသိုလ်တွေပြုလုပ်ကြတယ်တိလတွေစောင့်တည်ကြတယ်တမထတွေပါတယ်ဥပဒနာတွေပွားတယ်ဆိုတာဘာအတွက်ပွားတာလဲဆိုတော့နိဗ္ဗာန်ရဖို့ရောက်ဖို့ဒါတွေကိုလုပ်တယ်နော်နိဗ္ဗာန်ရဖို့ဆိုပြီးတော့ ဒါအလုံးကြီးရချက်နေနဲ့ကောင်းမှုကုသိုလ်တွေလုပ်တယ်အဲ့တော့ဘုံဘုံတို့ကောင်းမှုကုသိုလ်တွေလုပ်တဲ့ခါကျတော့ဌာနတို့သီလတို့တမထတို့ဆိုတာဟိုတည်းနေရာဟောတဲ့အတိုင်းပဲကံနေမှာဖြစ်တဲ့ခါကျတော့လူပြိနဲ့ပြီးတော့အကျိုးပေးမှာပေါ့နိဗ္ဗာန်ရောက်ချောင်းအခြေခံဖြစ်တဲ့နိဗ္ဗာန်တော့မျက်မှောက်ပြုဖို့ကြည်ကြံပွားများအားထုတ်မှုမပိုင်နိဗ္ဗာန်တော့မရောက်အဲ့တော့များသောအားဖြင့်ကတော့ဘုဒ္
စတုထဥပဒနာဆိုပြီးတော့ကျင့်စဉ်၄မျိုးထဲမှာဥပဒနာကျင့်ကြံပေါင်းများအထုတ်တဲ့ပုဂ္ဂိုလ်ကအတော်နည်းဒါနပြုတဲ့ပုဂ္ဂိုလ်တွေကတော့အများဆုံးပဲအဲ့တော့တချို့လေကိုယ်ရေပြောတယ်ဘာတော့ဒါနတွေအထုတ်နေတာပဲဒါနတွေပြုလုပ်နေတာပဲတတ်တဲ့နေလူတန်းပေးကန်းစွန့်ကျဲနေတာပဲဘာဖြစ်လို့အပေရောက်ရမှာလဲတဲ့ဒီလိုပေါ့ဒါနရဲ့ပေယိုပေးတဲ့တိုင်းအကျိုးပေးတိုင်းဆိုလို့ရှိရင်တော့လူချမ်းသာလက်ချမ်းသာရမှာတော့သိကြတယ်တော့မလို့ဒါနတွေပြုပြီးတော့လေအပေလေးပါဆင်းနေတဲ့ပုံကိုယ်တွေလည်းကိုမျက်မှောက်မှာတွေ့နေရတာပဲကြောက်ကြလည်းအပေကြတာတွေ့ရတာပဲဖျားကြလည်းအပေကြတာတွေ့ရတာပဲအဲမနေ့ကလည်းဘုံကအဲ့ကြောင့်လည်းပြောပြီးပြီဘာဖြစ်လို့လဲတဲ့ကောင်းမှုဒါနကောင်းမှုကုသကနေတိတ္တသမထတွေရှိတာနဲ့ကောင်းမှုကုသတွေတလောက်ရှိရတာနဲ့ဘာဖြစ်လို့မရေကြတာလဲတရိစ္ဆာန်ဖြစ်ရတာလဲပိတ်တာဖြစ်ရတာလဲစဉ်းစားဖို့မကောင်းလားဟမ်တခိုင်းဒီဓမ္မကြီးစဉ်းစားဖို့မကောင်းလားလို့ကောင်းတယ်နော်အဲ့တော့ပေယုပေးစင်တယ်ဆိုရင်ဒါနတော့ဘောကပါဟောဒီဒါနကဖြစ်တရားဘွားတိုင်းပါပစ္စည်းဥစ္စာပေါ်မှာချင်းကြိုးပေးမယ်ဒီလာတော့ဒုက္ခိတာဟောဒီအေးဒီလာတော့ဖြစ်တရားဘွားမှာအသက်ရှိအောင်ကျမ်းမအောင်ကြိုးပေးမယ်စသည်ဖြင့်ဘာဒီလိုဟောတာပဲဒါပေမဲ့လို့လေကိုလိုတတိအာလုံဖို့ဖို့လို့ယောဂီတို့တတိထားဖို့ဥစ္စာကဒီကနေ့မှဇောတွေစောတဲ့အချိန်မှာအရေးကြီးရနော်အဲ့ဒီဇောတွေစောဖို့စောနေတဲ့အချိန်မှာလည်းတရှိထင်ရှားရှိနေတုန်းကပြုလုပ်ခဲ့တဲ့အာစိဏကအရေးကြီးရနော်အာစိဏကနေရာအရေးကြီးတယ်အဲ့ဒီအာစိဏကထင်းတဲ့အတိုင်းပဲအာတနကယူပြီးတော့နောက်ဘဝပဋိသင်္ဍတစ်ခုကိုကြိုးပေးမှာအဲ့ဒီအချိန်ကအရေးကြီးတဲ့အချိန်ပေါ့နော်အဲ့တော့အဲ့ဒီအာသိဏကံနေကောင်းနေအောင်ခုမသိခင်မှာဘုဘုံတို့ကကြိုးစားအထောက်အမယ်အာသိဏကံနေဆိုတာပါလေနေစဉ်ပြုလုပ်နေတာလေကာယကံဝစီကံမနောကံကောင်းတာတွေလည်းပြုလုပ်တာပဲမကောင်းတာတွေလည်းပြုလုပ်တာပဲကောင်းတဲ့အာသိဏကံနေဖြစ်အောင်လုပ်မှာပေါ့ကောင်းတဲ့အာသိဏကံနေဆိုတာပါလေနည်းနည်းမိုးလေးအိယာထားတာနဲ့ကိုလတ်တုတ်တင်ပြီးတာနဲ့ဘုရားတောက်တော်ကြီးကချင်းဆုံးတော့ကချင်းနာဘာတိလာခံယူခြင်းမေတ္တာဘာဝနာပေါ်များခြင်းအခြေကြီးလို့ရှိရ
တရားထိုင်ခြင်းပေါ့5မိနစ်တန်လေး10မိနစ်တန်လေးပေါ့ဒါဒီတဲ့မကတက်နိုင်တဲ့ခါကြလဲကြာကြာထိုင်ပေါ့အေးအဲ့လိုမျိုးအလေးချင်းတွေပေါ့နော်အခါလောသာဌာနပြုလုပ်ခြင်းသီလသောက်တည်ရတမထတွေပေါ့များချက်ဥပဒနာတွေပေါ့များအာထုတ်ခြင်းဆိုတော့ဒီအာစိနေကံလေးကောင်းမှအာတတန်ကံမှဒီကနေ့ကလာမှအာယုံကောင်းနေရမှာအဲ့လိုအာယုံကောင်းနေရပါတယ်နောက်ဘဝပဋိတန်တွေအကျိုးပေးတဲ့ခါကြလို့ဒီချမ်းသာတဲ့ဘဝကိုရမှာအဲ့ဒါအာစိနေကံအင်မတန်မှအရေးကြီးရနော်အဲ့တော့ဘုံဘုံကတော့ဟိုလူတွေကိုခွဲခြားစိတ်ဖြာကြည့်တဲ့အခါကျတော့ဒါနသီလသမထဥပဒနာဘယ်ဟာလှုပ်ဆိုးဘယ်ဟာကိုလူတွေအပြုလုပ်တာများလဲဆိုတော့ဒါနမှာများတယ်။နောက်ကသူကတော့နည်းဥပဒနာအများဆုံးဟိုအလုံးနည်းဆုံးအလုံးပေါ့။အဲ့တော့ဒါနနဲ့သေတဲ့ပုံကူတွေလည်းတတိထားကြရတယ်အများကြီးရှိရပေါ့။နော်အဲ့တော့ဘုံဘုံကတော့လူတိုင်းလည်းဥပဒနာအလုပ်ကိုမလုပ်နိုင်တာမလုပ်ဖြစ်တာဖြစ်တဲ့အတွက်ဒါနနဲ့သိမယ်ဆိုလည်းဘယ်လိုသိပါလို့သီလနဲ့သိမယ်ဆိုလည်းဘယ်လိုသိပါတမထနဲ့သိလို့ဘယ်လိုသိပါဆိုတော့မနေ့ကလည်းဟောပြရည်နော်ဆိုဟောတော့အကြိုက်ဆုံးရဲ့အကြိုက်ဆုံးသိနေရတာဥပဒနာနဲ့သိနေပေါ့အကြိုက်ဆုံးပါပဲအဲဥပဒနာနဲ့သိနေဆိုတော့ဘောဘုံတို့ရှင်းဥစွာဥပဒနာတရားအထုံးမဲ့ယောဂီပုဂ္ဂိုလ်တွေဒီတဲ့ဒီထိုင်တဲ့အကြောင်းအရာလေးကိုအရင်ရှင်းပြတာရှင်းပြအဲ့တော့တက္ကမကြီးတို့တက္ကမကြီးတွေကြားမှုတဲ့အတိုင်းပဲမြတ်စွာဘုရားကပါလေခန္ဓာ၅ပါးပဲရှိတယ်ယုတ်နံ၅ပါးပဲရှိတယ်လို့ဟောတာမကြားဘူးလားကြားမှုပါဗျာကြားမှုတယ်နော်ဒါဘုရားဘာသာတွေနားယဉ်နေပါပြီခန္ဓာ၅ပါးတို့ယုတ်နံ၅ပါးတို့ဆိုတာကြားမှုတယ်အဲ့တော့ခန္ဓာ၅ပါးခန္ဓာ၅ပါးဆိုတော့ဘာခန္ဓာတွေလဲဆိုရင်ရူပခန္ဓာဝေရဏခန္ဓာတင်ညခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာဆိုပြီးတော့ပြည့်စုံပြီခန္ဓာ၅ပါးဟောတယ်အဲ့ဒီခန္ဓာ၅ပါးတဲ့မှာနံပါတ်၁ခန္ဓာဖြစ်တဲ့ရူပခန္ဓာရူပခန္ဓာဆိုတာဘာလဲဆိုတော့ရုပ်စုပဲပေါ့အဲ့ဒီယောဂီတို့ခန္ဓာကိုဘုဘုံတို့ခန္ဓာကိုမြင်နေရတဲ့အင်္ဂါအစိတ်ပိုင်းတွေဟာဘာလဲဆိုလို့ရှိရင်ရုပ်စုဝေလို့ခေါ်တယ်ရုပ်စုဝေလို့ခေါ်တယ်အဲ့တော့ဘယ်ရုပ်တွေစူပေါင်းပြီးတော့ဖွဲ့ထားတဲ့ဥစ္စာကိုရူပခန္ဓာလို့ခေါ်တယ်လို့အဲ့ဒါတကူမှတ်ထားနောက်တစ်ခုကဘာလဲဆိုတော့ဝေဒနာခန္ဓာတဲ့ဝေဒနာခန္ဓာဆိုတာဘာလဲခံစားမှုစုဝေပေါ့ဘာစုဝေလဲခံစားမှုစုဝေခံစားမှုစုဝေဆိုတာဘာလဲပူတာအေးတာတောက်တာတင်းတာကြိုက်တာထုံတာကျဉ်တာအော်ဒီဟာတွေပေါ့လို့ရှိရင်ခန္ဓာတာပေါ့ပူလို့ရှိရင်လည်းပူတဲ့ဘောခန္ဓာအေးလို့ရှိရင်လည်းအေးတဲ့ဘောခန္ဓာကိုက်လို့ရှိရင်လည်းကိုက်တဲ့ဘောခန္ဓာဆက်ပြီးပြန်ခန္ဓာမှုအစုဝေးမှန်သမျှသည်ဝေဒနာခန္ဓာဝေဒနာခန္ဓာပြီးတော့နံပါတ်3ခန္ဓာဖြစ်တဲ့ဒိညာခန္ဓာနံပါတ်3ဒါခန္ဓာလဲဒိညာခန္ဓာဒိညာခန္ဓာဆိုတော့မှတ်သားမှုအစုဝေးပဲမှတ်သားမှုအစုဝေးဆိုတော့အပေါ်ယံအဖြစ်ပြောမယ်ဆိုရင်အခုဒီဟာတော့တရားကြီးပဲတရားတော့တက္ကမကြီးပဲတရားတော့ယဟန်ပဲဒါတော့ခွေးပဲကြက်ပဲငတ်ပဲတောပဲတောင်ပဲစသည်ဖြင့်အမိတင်ညာတွေပြီးပြီးတော့မှတ်သားထားတာမာရမယဝရောတင်ညာခန္ဓာလို့ခေါ်တယ်နော်မှတ်သားမှုအစုဝေးပေါ့အလွယ်ပြောရမှတ်သားမှုအစုဝေးကိုဘာလို့ခေါ်လဲဆိုရင်တင်ညာခန္ဓာအေးနောက်သင်္ခါရခန္ဓာစိတ်ဆုံးမှုပြုလုပ်မှုဟောတာဘာပဲလို့လို့ဒီဟာစိတ်စေတနာလေးတွေပါပြီးတော့လှုပ်တာခွန်အားလေးစိုက်ပြီးတော့လှုပ်တာပြုလုပ်တာမာရမယဝရောသင်္ခါရခန္ဓာလို့ခေါ်တယ်။နောက်အခုကနောက်ဆုံးခန္ဓာတော့ဘာလဲဆိုတော့ဝိညာဏခန္ဓာ။ဝိညာဏခန္ဓာဆိုတာသိမှုစုဝေး။ဘာလို့လို့သိတယ်။စားရလည်းသိတယ်၊သွားရလည်းသိတယ်၊လာရလည်းသိတယ်။လောက်တာမှတ်တယ်များပြုလုပ်ွယ်မှတ်တယ်များသိနေကြကိုဝိညာဏခန္ဓာလို့ခေါ်တယ်။အဲ့တော့နံပါတ်ပြန်ပြီးတော့ပြောလို့ရှိရင်ခန္ဓာ၅ပါးရူပခန္ဓာ၊ဝေဒနာခန္ဓာ၊သိညာခန္ဓာ၊သင်္ခါရခန္ဓာဝိညာဏခန္ဓာဆိုပြီးတော့ခန္ဓာ၅ပါးမြတ်စွာဘုရားဟောအဲ့ဒီခန္ဓာ၅ပါးကိုတဲ့ဘုံဘုံတို့ကျင်းအောင်ပြန်ပြီးတော့လုံးလို့ရှိရယ်ယုတ်နံ၅ပါးပဲရှိတယ်လို့ဖြစ်ပြောတယ်အယုတ်နံ၅ပါးကိုခန္ဓာ၅ပါးယုတ်နံ၅ပါးပြောင်းဘယ်လိုခွဲခြားလိုက်လဲဆိုတော့နံပါတ်၁ဖြစ်တဲ့ရူပခန္ဓာကယုတ်တရားဝေဒနာခန္ဓာဒိညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာဆိုတဲ့ခန္ဓာ၄ပါးနာမ်ခန္ဓာ၄ပါးအဲ့ဒါခန္ဓာ၄ပါးကို1 2 3 4မရည်တတ်တော့ဘဲနဲ့ဝိညာဏခန္ဓာ၊သိညာခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဏခန္ဓာကိုနာမ်ခန္ဓာနာမ်လို့ပဲတုံးလိုက်တယ်။အ
အဲ့တော့ရူပခန္ဓာကဘာလဲယုတ်တရားဝေဒနာခန္ဓာဒိညာခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာကနန္တရားအဲ့တော့ယုတ်နံဟုတ်တယ်မလားအဲ့တော့ခန္ဓာ၅ပါးလို့ပြောတာလဲယုတ်နံ၅ပါးပဲယုတ်နံ၅ပါးလို့ပြောတာလဲခန္ဓာ၅ပါးပဲအတူတူပဲနော်အေးဟုတ်ပြီအဲ့ဒီခန္ဓာ၅ပါးကိုအချင်းချင်းအပြင်ဒီလိုသိတယ်ဆိုလို့ရှိရဲ့ဘုဖို့တို့တရားထိုင်တဲ့ယောဂီတွေရှိမှာသိတဲ့အသိလေးတွေကိုဘုဖို့တို့တင်ညာသိလို့ခေါ်တာပေါ့ရှင်းစွာသိထားဖို့လိုအပ်တယ်ဥပမာဆိုလို့ရှိရဲ့လောကသမုဒိလောကမှာသမုဒ္ဒရာတော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါးချေငါးလက်ငါးကောင်းငါးနာတယ်ငါးကျက်တယ်ငါးတောက်တယ်ငါးတင်းတယ်ငါးထုံတယ်ငါးပူတယ်ငါးရွေးတယ်သတ္တိပြေလောကမှာတော့ဒီလိုမျိုးသမုဒ္ဒရာနော်ဒီကားတော့တကာကြီးဘသူပဲတရားတော့တကမာကြီးနာမည်ကဘသူပဲတကားတော့ဘုန်းကြီးပဲဒီလိုအမည်တင်ညာတွေပေးထားတာရှိတယ်နော်အဲ့တော့ဝိပဿနာအလုပ်ဆိုတဲ့ဥစ္စာကဟိုပရမတ္ထနယ်ပယ်ကိုသွားတာနော်လောကမှာတော့မှန်တယ်လေယောက်ျားမိန်းမပုဂ္ဂိုလ်တ attva ရှိရနော်လောကသမုဒိအဖြစ်နဲ့သမုဒ္ထတာယောက်ျားမိန်းမပုဂ္ဂိုလ်တ attva ရှိတယ်ဒါကတော့ဘသူပဲဒါကတော့ဘေဝါပဲဒါကတော့ဘာခေါ်လဲတော့မှန်နေတော့မမှားဘူးနော်သောတော်တဲ့ပရမတ္ထနယ်ပယ်ကိုသွားတဲ့ခါကျတော့ယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာမရှိဘူးဆိုတာအားလုံးကြားဖို့ပြီးသားပဲเนาะယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာမရှိဘူးယောက်ျားမိန်းမပုဂ္ဂိုလ်တ attva မရှိဘူးငါချေငါလက်ငါကောင်းဆိုတာလည်းမရှိဘူးအတ္တလိပ်ပြဝိညာဉ်ဆိုတာလည်းမရှိဘူးငါနာတယ်ငါချင်းတယ်ငါတောက်တယ်ငါတင်းတယ်ဆိုတာလည်းမရှိဘူးငါနဲ့တွေ့တဲ့ဥစ္စာတွေမှလည်းဘာမှမရှိဘူးပါရမတ္ထနယ်ပယ်မှာခုနအကျဉ်းပြောလို့ရှိရပါပဲခန္ဓာ၅ပါးပဲရှိတယ်တနည်းအားဖြင့်ပြောလို့ရှိရင်ယုံနံ၅ပါးပဲရှိတယ်အဲ့ဒါကိုအရင်ရှင်းအောင်ပြတာအဲ့ဒါလိုမျိုးမသိလို့ရှိရင်တရားထိုင်တဲ့အခါကျလို့ရှိရင်ငါသွဲတွေများဥပမာ6တောင်လေးကနာတယ်လို့ဆိုရင်ငါ6တောင်နာတယ်လို့သိသွားတယ်ငါ6တောင်ကပူတယ်ပူတယ်ပေါ်တော့ဆိုရင်ငါ6တောင်ကပူတယ်လို့သိသွားတယ်အေးတာပေါ်လာလို့ရှိရင်ငါအေးတယ်လို့သိတယ်ငါပူတယ်လို့သိတယ်သတိပြေငါလည်းတွတ်တွတ်ပြီးတော့အတ္တဒိဋ္ဌိတက္ကဒိဋ္ဌိတွေတွတ်တွတ်ပြီးတော့သိနေတာအဲ့ဒါအမှားအသိလို့ခေါ်တယ်နော်အဲ့တော့ဝိပဿနာနယ်ပယ်မှာယောက်ျားပုဂ္ဂိုလ်တ attva ရှိလားလို့မေးလို့ရှိရင်မရှိဘူးငါရှိငါလက်ငါကောင်းဆိုတာရှိလားလို့မေးရင်မရှိဘူးငါခြေတော်ပူတယ်ငါကောင်းကိုက်တယ်ငါခါနာတယ်ဒါမျိုးရှိလားမရှိဘူးနော်အဲ့တော့မရှိဘူးဆိုတော့ဘုံဘုံတို့တရားရှုမှတ်တဲ့ယောဂီပုဂ္ဂိုလ်ဟာရှိဥစွာဒီလိုမျိုးပေါ့တင်ညာအတိလို့ခေါ်တဲ့အတိလေးနဲ့မရှိတာတွေကဘာတွေဘယ်လိုတရားတွေကမရှိဘူးရှိတဲ့တရားတွေကဘယ်လိုတရားတွေဆိုတာအရင်ဆုံးသိဖို့လိုတယ်နော်အေးအဲ့တော့ယောဂီပုဂ္ဂိုလ်တယောက်ဟာဟောတရားထိုင်ပြီးဆိုလို့ရှိရဲ့အဲ့ဒါ15မိနစ်လောက်တည်းလို့ရှိရဲ့နာရာတွေကျေနာတွေတောက်နာတွေဒေနာတွေဒီတဘာဝတွေမတွေ့ဘူးလားမပေါ်ဘူးလားပေါ်တယ်နော်ပေါ်တဲ့ခါကျတော့ခုနရှင်းပြခဲ့တဲ့အကြောင်းတရားတွေကိုယောဂီကနားမလည်ဘူးဆိုတော့ငါလည်းတော့သိမှာငါခြေတော့ကနားလိုက်တာငါခြေတော့ကကတ်လိုက်တာဆိုပြီးတော့အမှားသိတယ်သူသိနေမယ်နော်အတေကနိကလာကြလို့ရှိတယ်ခုနပြောပေါ့ဝိနာတွေပေါ်တဲ့ခါကျလို့ရှိရင်အမလေးငါခြေတော့နားတယ်ငါကကတ်တယ်အမလေးလောက်ကြပေါ့ခေကြပေါ့ယူကြပေါ့အဲဒီလိုမျိုးတွေဖြစ်နေမယ်ဆိုငါသဲနဲ့တည်လို့ရှိရင်ပယ်ကြမှာပေါ့နော်ငါသဲနဲ့တည်ပယ်ကြမှာပေါ့အဲဘုံဘုံကဝိပဿနာရှုမှတ်အားထုတ်နေတဲ့သိနိုင်ဖို့အတွက်ကိုပဲဘုံဘုံကအားပေးခြင်းတယ်တခါကြီးတခါမကြီးတွေကအခုအတူဆုံးဝေဒနာရှုမှတ်နေ ਉਹ ပဲဝေဒနာနုပဿနာရှုမှတ်နေ ਉਹ ပဲဘုံဘုံကတင်ပေးမယ်အဲ့တော့ဘုံဘုံတို့တရားထိုင်ပြီးဆိုတဲ့အခါကျလို့ရှိရင်အာနာပါနာကနေစပြီးတော့တမာတိထူထောင်ရတာပေါ့နော်အားလုံးလုပ်ဘူးရပါတယ်အာနာပါနာကိုလေထွက်လေမှတ်တာပေါ့နာတိပြတတိကလေတိတဲ့နာမသက်ကိုထားလေတိတာလေးကိုသိအဲ့ဒီလိုသွားအဲဒီလိုမျိုးတမာတိတွေထူထောင်လာတဲ့ခါကျတော့တမာတိတွေကောင်းလာတဲ့ခါကျတော့အောက်ကခန္ဓာကိုယ်ရုပ်ကဖောက်ပြန်လာတဲ့ခါကျလို့ရှိရင်ပူတာတွေအေးတာတွေတောက်တာတွေတွင်းတာတွေပေါ်လာမှာပေါ့အဲ့ဒီပေါ်လာလို့ဆိုလို့ရှိရင်ဘယ်လိုရှုမှတ်မလဲဆိုတာဘုံဘုံကရှုွက်တဲ့ဝေအောင်ပြောမှာအဲ့တော့ဒီမှာရှုမှတ်တယ်ဆိုတဲ့ဥစ္စာက2မျိုးလက္ခဏာ2မျိုးရှိတယ်အဲ့ဒါရုပ်လက္ခဏာကိုရှုတာက1မျိုးဉာဏ်လက္ခဏာကိုရှုတာက1မျိုးဆိုပြီးတော့ဘယ်နှမျိုးရှိတယ်2မျိုးနှစ်မျိုးဆိုတော့ဘဘောနှစ်ခုယောက်လက္ခဏာကိုရှုမယ်ပြောထားအဲ့တော့ယောဂီပုဂ္ဂိုလ်တယောက်ကတရားထိုင်ပြီးတရားထိုင်လို့ရှိလို့ရှိရခုနပြောလို့10မိနစ်15မိနစ်လို့ရှိရပူခြင်းတဘောအေးခြင်းတဘောထုံခြင်းတဘောကျင်းခြင်းတဘောတောင်းခြင်းတဘောတင်းခြင်းတဘောနားခြင်းတဘော
ဒီတဘောတွေပေါ်လာလို့ရှိရဲ့ယောဂီကဘယ်လိုသိပြရမလဲဆိုတော့ရုပ်ဖောက်ပြန်လာလို့သိရမယ်ဘာလို့သိရမလဲရုပ်ဖောက်ပြန်တယ်အဲ့ဒါခုနပြောပြီးရုပ်ဖောက်ပြန်တဲ့အစဝေးရဘာခန္ဓာလဲလို့မြင်လို့ရှိရဲ့ရူပခန္ဓာရုပ်တရားတွေဟာတဲ့ရုပ်ပတ္တိတိရူပဖောက်ပြန်တတ်တဲ့ဘောရှိတယ်အများဆုံးဖောက်ပြန်တယ်ရုပ်တရားနော်ဒီနေ့နဲ့မနေ့နဲ့မတူဘူးเนาะ၈စက္ကန့်နဲ့နောက်စက္ကန့်၈မိနစ်နဲ့နောက်မိနစ်ဘုံဘုံတော့အများအားအိုရာဘက်ကိုသွားနေမို့လားအများအားဖောက်ပြန်နေတယ်မို့လားဒါဘုံဘုံတော့တိတ်ပြီးတော့မြန်တဲ့ခါကျတော့ဘုံဘုံတော့မသိဘာမျိုးရုပ်တရားတော့အများအားဖောက်ပြန်နေတာပဲအဲ့တော့ခုနပြောလို့ပေါ့ရုပ်ခန္ဓာလက္ခဏာကိုရှုတဲ့ပုဂ္ဂိုလ်ဟာတရားထိုင်တဲ့ကမှခုနပြောတဲ့ပူရာအိဒါတောင်းတာတင်းတာစတဲ့ပေါ်လာလို့ရှိရင်ငါရုပ်တွေဖောက်ပြန်နေပြီလို့သိရမယ်ရုပ်တွေဖောက်ပြန်နေပြီလို့သိရမယ်เนาะဘာတွေဖောက်ပြန်နေလို့သိရမယ်ယုတ်တိဖောက်ပြန်နေပြီလို့သိရတယ်။အဲ့တော့ယုတ်တိဖောက်ပြန်နေတော့ပူတာလဲရုပ်ပဲအေးတာလဲရုပ်ပဲနာတာလဲရုပ်ပဲเนาะပူတယ်အေးတယ်တောက်တယ်တင်းတယ်ကိုက်တယ်ခဲတယ်ဆိုတာယုတ်တရားတွေเนาะအဲ့တော့ဘုဖုံတို့ကခုတရားထိုင်နေကြကြလဲယုတ်လက္ခဏာကိုရှုမဲ့ပုဂ္ဂိုလ်ကလဲပူတာပေါ်တာလဲယုတ်ဖောက်ပြန်နေပြီနာတာပေါ်တာလဲယုတ်ဖောက်ပြန်နေပြီကိုက်တာပေါ်တာလဲယုတ်ဖောက်ပြန်နေဒီလိုပဲသိရမှာเนาะအဲ့တော့ငါလည်းသွဲပြီးတော့ငါချက်တော့ကြီးကနာတယ်ငါခါကြီးကကြိုက်တယ်ငါကောင်းကြီးကကြိုက်တယ်ပူတယ်ငါနဲ့တွတ်တွတ်ပြီးတော့မရှိတာတွေကိုတွတ်တွတ်ပြီးတော့မစဉ်းစားရဘူးเนาะမသိရဘူးเนาะဘာလဲသိရမှာကဘာလဲရုပ်ဖောက်ပြန်တယ်လို့သိရမှာဘာလို့သိရမှာလဲရုပ်ဖောက်ပြန်တယ်လို့သိရမှာအဲဒါရုပ်လက္ခဏာရှုနေတာအကျဉ်းဆုံးနောက်နာမ်လက္ခဏာရှုနေနာမ်လက္ခဏာရှုနေမှာဝေဒနာအနုပသနာရှုနေပြောမယ်ပြောမယ်ဆိုတော့ခုနပြောတဲ့တရားထိုင်နေတဲ့အခါမှာပဲဖြစ်ဖြစ်အလကားနေတဲ့အခါမှာပဲဖြစ်ဖြစ်ခန္ဓာကိုယ်ကြီးကဝိညာဉ်ရပေါ်လာပဲเนาะအခုနောက်ယုတ်ကဘာဖြစ်လဲဖောက်ပြန်နေတာပူတာအေးတာတောင်းတာတင်းတာကြိုက်တာခဲတာထုံတာဈေးကျင်းတာတွေပေါ်လာတယ်အဲ့တော့နာမ်လက္ခဏာနဲ့ရှုမယ်ဆိုတော့ပူလို့ရှိရင်လည်းဝေဒနာပဲလို့သိရမယ်ဘာပဲလို့သိရမလဲဝေဒနာအေးလည်းဝေဒနာကြိုက်လည်းဝေဒနာဘာတဘောပဲပေါ်ပေါ်ဝေဒနာလို့သိရမယ်ပူတာပေါ်ပေါ်အေးတာပေါ်ပေါ်တောက်တာပေါ်ပေါ်တင်းတာပေါ်ပေါ်ကြိုက်တာပေါ်ပေါ်ထုံတာပေါ်ပေါ်ကျင်းတာပေါ်ပေါ်ဘာတွေပဲပေါ်ပေါ်ဝေဒနာလို့သိရမယ်ဝေဒနာဆိုတာဘာလဲဆိုရင်ခံစားမှုတဘောဘာတဘောလဲခံစားမှုတဘောခံစားမှုတဘောပဲလို့ပူတာလဲဝေဒနာပဲအေးတာလဲဝေဒနာပဲတောက်တာလဲဝေဒနာပဲကြိုက်တာလဲဝေဒနာပဲဝေဒနာဆိုတာခံစားမှုတဘောသူ့တဘောလေးကိုသိပြနေတာအဲ့ဒါနာမ်လက္ခဏာကိုရှုတယ်လို့ခေါ်တယ်ဘာလက္ခဏာရှုရလဲခေါ်လဲနာမ်လက္ခဏာအခုနပြောတဲ့ယုတ်လက္ခဏာကိုရှုတာကနာတယ်တောက်တယ်တင်းတယ်ကြိုက်တယ်ခဲတယ်ထုံတယ်ကျင်းတယ်ပေါ်လာလို့ရှိရင်ယုတ်ဖောက်ပြန်တယ်လို့သိတာပေါ်တဲ့နေရာလေးကိုသိပြီးတော့ဒါယုတ်တွေဖောက်ပြန်နေတာပဲလို့ငါမပါပဲနဲ့ငါရှိကလည်းငါကောင်းမပါပဲနဲ့ယုတ်ဖောက်ပြန်တယ်လို့သိတာအဲဖောက်ပြန်တဲ့ပေါ်မှာခံစားတဲ့တဘောနာလက္ခဏာကနော်ခံစားတဲ့တဘောနိုင်လေဝေဒနာပဲကြိုက်လေဝေဒနာပဲတောက်ရင်လေဝေဒနာပဲအေးလေဝေဒနာပဲဘာပဲပေါ်ပေါ်ဝေဒနာပဲလို့သိတာနားလည်ပြီလားရုပ်လက္ခဏာကပါလဲဖောက်ပြန်တဲ့တဘောဖောက်ပြန်တယ်ဖောက်ပြန်တယ်နာမ်လက္ခဏာကပါလဲခံစားတယ်ခံစားတယ်နော်ဖောက်ပြန်တာနဲ့ခံစားတာဒီနှမျိုးယုံနာနှစ်ပါးကလွဲလို့ဘာမှမရှိဘူးဟုတ်ပြီလားယောက်ျားမိန်းမပုဂ္ဂိုလ်တ attva ရှိတယ်လို့သိတဲ့အသည့်ငါချေငါလက်ငါကောင်းလို့သိတဲ့အသည့်ငါနာတယ်ငါတောက်တယ်ငါတင်းတယ်ငါထုံတယ်ငါကျင်းတယ်လို့သိတဲ့အသည့်တွေကမရှိတဲ့တရားတွေအဲ့တော့ဘုံဘုံတို့တက္ကမတို့တက္ကမတို့ကမရှိတဲ့တရားတွေကိုအရှိထင်နေတာเนาะအဲ့တော့ဝိပဿနာရှုမှတ်ပွားများအထောက်တဲ့ပုဂ္ဂိုလ်တွေကမရှိတဲ့တရားတွေကိုပယ်ပြီးတော့ရှိတဲ့တရားတွေကိုအမှန်သိအောင်လုပ်တာအဲ့တော့ဝိပဿနာပဲเนาะနောက်တနည်းအားဖြင့်ပြောလို့ရှိရင်ဒီတဲ့ကိုဆရာတော်ဘုရားကြီးကပါပြောတယ်ဆိုတော့ဝိပဿနာဆိုတာစိတ်ပြောင်းတာတဲ့ဝိပဿနာဆိုတာဘာပြောင်းတာလဲစိတ်ပြောင်းတာเนาะအမှားသိတဲ့စိတ်ကနေပြီးတော့အမှန်သိတဲ့စိတ်ကိုပြောင်းပေးတာဝိပဿနာပဲเนาะခုနအမသည်တဲ့စိတ်ကပါလေရောင်ကြမိမပုဂ္ဂိုလ်တက်တော့ငါချီငါလက်ငါခေါင်းလို့သိတယ်မဟုတ်လားအဲ့ဒါတွေကမရှိဘူးဟောလားယုတ်လက္ခဏာရှိတဲ့ပုဂ္ဂိုလ်ကလည်းအာဖောက်ပြန်တယ်ဖောက်ပြန်တယ်နာလက္ခဏာရှိတဲ့ပုဂ္ဂိုလ်ကလည်းခံစားတယ်ခံစားတယ်ဒီလိုမျိုးသိနေတဲ့အထက်မှာရောင်ကြမိမပုဂ္ဂိုလ်တက်တော့ပါလားငါချီငါလက်ငါခေါင်းဆိုတော့ပါလားမပါဘူးလေအဲ့ဒီအမသည်တွေကိုပယ်ပြီးတော့အမှန်သိကိုရောက်အောင်စိတ်ကိုပြောင်းပေးလိုက်တာလေအဲ့ဒါဝိပဿနာပဲဆရာတော်ကြီးကဒီလိုပြောနော်အဲကြောင့်မလို့ပေါ်ပေါ်ကတော့ရုပ်ကိုအာတန်တဲ့ပုဂ္ဂိုလ်တွေကတော့ရုပ်ကိုရှုတရားထိုင်တဲ့အခါမှာ
ရုပ်ဖောက်ပြန်မှုကြောင့်ပေါ်လာတဲ့နာရာကျေနာတောက်နာတင်းနာကြိုက်တာခဲတာထုံနာကျေနာတရားတွေပေါ်လာလို့ရှိရင်ရုပ်ကိုရှုမဲ့ပုဂ္ဂိုလ်ကဖောက်ပြန်တယ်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 လို့အဖောက်ပြန်တဲ့နေရာလေးမှာစိတ်ထားပြီးတော့ဒီလိုမျိုးလေးသိမှတ်ပေးနေရမယ်နော်အဲဒီနာလက္ခဏာဝေနာရှုတဲ့ပုဂ္ဂိုလ်ကြတော့နာတဲ့နေရာကြိုက်တဲ့နေရာတောက်တဲ့နေရာတင်းတဲ့နေရာလေးကိုစိတ်ထားပြီးတော့ခံစားတယ်ခံစားတယ်ဝေဒနာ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 လို့ဒီလိုလေးပဲသိပေးနေရမယ်နော်အဲ့ဒါအရေးကြီးရနော်မှတ်ထားနော်ဒါအရေးကြီးတယ်ဒီဟာကူတင်ပေးတဲ့အဓိကချက်ကဒါပဲနော်ဘာဖြစ်လဲဆိုတော့အမှားသိတွေကိုဖယ်ပြီးတော့အမှန်သိနဲ့ဆင်ခြင်ရှုမှတ်ပွားများအားထုတ်နိုင်ဖို့ကုတ္တရာလေးကိုအကျဉ်းချုပ်ပြီးတော့နားလည်လွယ်အောင်ဘုန်းဘုရားတင်ပေးရနော်အဲ့တော့ဘုန်းဘုရားဟိုတတိယတက္ကမကြီးတွေတရားကြီးတွေဆိုရယ်လွယ်လည်းပဲကဲဝေဒနာပဲတလုံးပဲသိဝေဒနာပဲရှုလို့ပြောတာအဲ့ဒီတရားကြီးတွေတက္ကမကြီးတွေနော်ဒီကနေ့ကလာလို့ရှိရဲ့ယုတ်တရားဖောက်ပြန်ပြီးတော့ဝေဒနာတွေကပေါ်လာလိမ့်မယ်အဲ့ဒါလို့ဝေဒနာတွေပေါ်လာတဲ့အခါကျလို့ရှိရဲ့ငါနာတယ်လို့မသိနဲ့နော်ငါနာတယ်လို့မသိနဲ့ငါကြိုက်တယ်လို့မသိနဲ့ဝေဒနာတစ်လုံးပဲဒီဘာလို့သိလဲပြောရဲဝေဒနာတစ်လုံးပဲဒီခေါင်းကြိုက်လဲဝေဒနာပဲခါကြိုက်လဲဝေဒနာပဲပေါင်ကြိုက်လဲဝေဒနာပဲဘာပဲပုံပေါ်ဝေဒနာတစ်လုံးပဲဒီလို့ဘုံတော်ဒီလိုပဲသင်ပေးတယ်နော်ဝိညာဉ်ဆိုအလုံးသိတဲ့တိုင်မှာဝိညာဉ်ဆိုပါလေခံစားမှုတကောသူခံစားနေတဲ့တကောလေးပဲလို့သိနေတဲ့အထက်မှာယောက်ျားမင်းမပုဂ္ဂိုလ်တ attva မရှိဘူးဆိုရင်တာမာအမြင်ဖြစ်တာပေါ့မှန်ကန်တဲ့အမြင်ဖြစ်တာပေါ့တာမာဒိဋ္ဌိဖြစ်တာပေါ့နော်ဝိတုဒ္ဓိဆိုတော့အယူအစင်ကျဲတာပေါ့မှန်ကန်တာပေါ့အဲ့ဒီတကောလေးနဲ့တရားရှုမှတ်တဲ့အခါလဲဒီလိုပဲသိနေရမယ်တေဂာတိကာလကြလို့ရှိရင်အဲ့လိုပဲရှုမှတ်နေရမယ်အဲ့ဒါဆိုလို့ရှိရင်အဘပြောတဲ့တိုင်ပဲဒီကနေ့မှအရိယာလည်းဖြစ်နိုင်တယ်။နောက်ဆုံးတရားဤတို့တက္ကမကြီးတို့ဒီကနေ့ကာလမှာဝေဒနာဝေဒနာဝေဒနာဒုမဟုတ်ဖောက်ပြန်တယ်ဖောက်ပြန်တယ်ဖောက်ပြန်တယ်လို့ရှုမှတ်ရင်လည်းမေ့မျောပြီးတော့သွားအောင်သိသွားအောင်အဲ့ပုဂ္ဂိုလ်အပေမကြဘူးတဲ့ပြောဆိုဗျာ။ဥပမာပေါ်တရားဤတက္ကမကြီးတွေအဲ့လိုရှုမှတ်စိတ်နဲ့သိတဲ့ပုဂ္ဂိုလ်ကရှုမှတ်စိတ်နဲ့ရှုမှတ်စိတ်နဲ့ရှုရင်းရှုရင်းနဲ့မှားရင်းမှားရင်းနဲ့မေ့မျောပြီးတော့သိပါတယ်။အဲ့ဘကဘယ်ရောက်မလဲဆိုတော့လက်ပြရောက်မယ်လက်ပြရောက်လို့ရှိရင်လည်းဘာဖြစ်လဲဆိုတော့ဟိုမှာမေ့မြောင်းနေတာပဲလူဘဝတုန်းကတိုင်မဲ့ငုတ်တုတ်ကြီးပလက်ဆိုလက်ပလက်ကြီးပေါ့မေ့မြောင်းနေတာပဲအဲ့လိုနေတာမျိုးမှာအခြားလက်တွေကအဲ့ဒီနတ်ကိုလူပြရာခုမှဖြစ်လာတဲ့နတ်ကိုမေ့မြောင်းပြီးတော့တေသွားတဲ့နတ်သားနတ်သမီးကိုမြင်လို့ရှိရင်သူကသိတယ်အာဒီနတ်သားနတ်သမီးကမေ့မြောင်းနေတာပဲအဲ့တော့သူတို့ချင်းသူတို့ချင်းသိတဲ့ခါကျတော့ဟဲ့ယောဂီအော်အခုတခါတည်းကမိုင်းတို့ဓမ္မမိတ်ဆွေတွေထဲမှာနတ်ပြည်မှာအကြီးအကဲပုဂ္ဂိုလ်တွေလည်းရှိသေးရနော်အဲ့တော့တယောက်ကနတ်ပြည်ရောက်လာတဲ့အဲရောက်လာလို့ရှိလို့ရှိရင်နောက်လာတဲ့နတ်သားတို့လို့ရှိရင်ဟေးနေတော့ငါတို့လေမိသမီးရဲ့အကြောင်းမှာဖောဖုံကတရားဟောတယ်ဖောက်ပြန်တဲ့တဘောလို့လည်းဟောဘူးတယ်ဝေဒနာဝေဒနာလို့လည်းဟောဘူးတယ်နေအဲ့တော့ပြန်စင်ချင်းမှလာလို့တတိပေးလိုက်တာတပတ်ဖြစ်လဲအဲ့ပုဂ္ဂိုလ်ကတတိရပြီတော့ဒီဖောက်ပြန်တဲ့တဘောဒုမဟုတ်ဝေဒနာဝေဒနာလို့ဆင်ញင်လိုက်တာနဲ့တတိယပြီလို့အဲ့ဒီမှာအရိယာဖြစ်မယ်။ဘာဖြစ်မလဲ?အရိယာဖြစ်မယ်။အရိယာဖြစ်တာနဲ့ဘာဖြစ်လဲ?အပေတကားပိတ်ပြီပေါ့။ရှစ်ဆက်ပြီးတော့သောတာပန်နေပြီးတော့တဂရဂါတဂရဂါနဲ့အနာဂါနာဂါနဲ့ပြီးတော့စစ်တစက်ရဟနာဖြစ်တော့မှာပေါ့။ဟုတ်တယ်လား။အေးအချင်းချင်းကတတိမပေးနိုင်ဆိုတော့နတ်ပြည်မှာနတ်တပည့်စည်းဝေးတွေရှိတဲ့ခါကျတတိပဋ္ဌာန်ကာယ ानु ပဒနာတတိပဋ္ဌာန်ဝေဒနာ ानु ပဒနာတတိပဒသစ္စာ ानु ပဒနာတတိပဒဓမ္မ ानु ပဒနာတတိပဒဆိုပြီးတော့တတိပဒတရားတွေဟောတဲ့ခါကျလို့ရှိရဲ့ကိုကနတ်တပည့်ရောက်လို့나ကြားနေဟေးဒီတရားကငါလူပြည်တော်ကနာကြားမှုတဲ့တရားပဲလို့တတိရတာနဲ့ရှုမှတ်စိတ်ကတက်ရောက်ပြီးတော့ဗာလေအရိယာဖြစ်မှာပဲနောက်ဝေဒနာဆိုတာသိမြတ်တဲ့တရားအိမတန်မြတ်တဲ့တရားဟုတ်လားနော်အဲကြောင့်မို့ဘုန်းဘုရားဒါနနဲ့သေးတဲ့နေသီလနဲ့သေးတဲ့ဒီတမထနဲ့သေးတဲ့နိထဝိပဿနာရှုမှတ်စိတ်နဲ့သေးတဲ့နိကိုပဲကိုယောဂီတွေကိုဖြစ်စေခြင်းနဲ့အလွယ်ကူပါတယ်မှားရတယ်လေလွယ်ကူပါတယ်နော်အဲ့ဒီလွယ်ကူတယ်ဆိုတော့ဒါရိုက်တုဒကမကြီးတို့အခုကအလေးချင်းဖြစ်အောင်လုံးမရနော်အခုဖုံးဖုံးကဒီလိုပြောလိုက်လို့ဒကာကြီးတို့ဒကမကြီးတွေသိပြီနော်အလုံးဖို့ပဲကြမ်းတယ်အဲ့တော့ဝေဒနာရဲ့အတိုင်းအတာပမာဏကိုဖုံးဖုံးတို့ဒကာကြီးဒကမကြီးတွေအလွယ်ဆုံးနားလည်ဆုံးပြောရလို့ရှိရဥပမာပေးရလို့ရှိရတရားတိုင်တွေမှာဖြစ်ပေါ်နေတဲ့ဝေဒနာတွေဟာပျော်စိတ်ကြိုက်တဲ့လောက်ပဲခံစားရမယ်။ဒီကဏ္ဍကာလမှာကြုံတွေ့ရတဲ့ဝေဒနာကြီးအားကြိုက်ခံရတဲ့လောက်ဝေဒနာခံစားရမယ်။ဝေဒနာပမာဏမတူဘူးနော်။အခုတရားတိုင်တွေမှာပ
ဘုရားစိတ်အကိုက်မခံနိုင်လို့ရှိရကြားကိုက်တဲ့ခါကြားရမဆုံးလာနော်ညညအဟစ်နေရမယ်ဟုတ်တယ်နော်အပါရဲ့နာရဲ့ပဇက်ရဲ့မျက်စိပြူမျက်ဆံပြူနေနော်အကျိုးတွေဆွဲပြီးတော့အရှက်တကွဲအကျိုးနဲ့ဖြစ်ရမယ်အဲ့ဒီပုဂ္ဂိုလ်ကဘယ်တွေမေးစရာမလိုဘူးအပေရောက်မှသိကြတာလောက်ပဲအဲ့ဒါလောက်အခြေအနေဆိုနေတယ်တချို့ဆိုရင်ဒီလိုဖြစ်တယ်နောက်တချို့ဆိုသူလည်းပြုံးပြုံးလေးနဲ့သူ့ရှုမှတ်သိလေးနဲ့တွက်နေသူနေပြီးတည်ပါလားအဲ့ကြောင့်မလို့ဘုံဘုံတော့လူတိုင်းလူတိုင်းအောင်တရားဟောတဲ့ခါမှလည်းမေးပြောတယ်ဒကာကြီးတွေဒကာမကြီးတွေနော်လို့ဒီကနေ့ကလာတိတ်ရေးချိပါပဲလို့အဲ့ဒါကိုကြမ်းမာနေတဲ့အချိန်မှာကိုယ့်ရဲ့သားသမီးမိမြတ်တွေမှားတာအဖေတို့အမေတို့သိလို့ရှိရင်အနားမှာလာပြီးတော့ဆူဆူညံ့ညံ့နေတဲ့မလုံးနဲ့ငွေကိစ္စလည်းမပြောနဲ့စီးပွားရေးကြောင်းလည်းမပြောနဲ့အိမ်ကိစ္စလည်းမပြောနဲ့တပါးကြောင်းမှလာမပြောနဲ့အမေတို့ရှုမှတ်နေကြတရားအဖေတို့ရှုမှတ်နေကြတရားလေးကိုပဲအဖေတို့အမေတို့ရှုမှတ်ဖို့တတိပိပိနောက်တော့မဟုတ်ဝိနာဟိုသူတို့ရှုမှတ်နေတဲ့တက်ခွေလေးတွေဟိုမှာရှုကတရားလေးရှိနေတာလေးတွေဖွင့်ပေးတာလည်းအဆင်ပြေတာပဲအမေလိုက်မှအဖေလိုက်မှနော်ဒီလိုမျိုးလေးတတိပိတာအကောင်းဆုံးပဲနော်အဲ့ဒီလိုမျိုးမှမဟုတ်ဘူးဆိုလို့ရှိရဲ့ဒီကနေ့ကလာကြတော့ငိုလိုက်တယ်ဆိုလို့ရှိရဲ့စိတ်ကပြောက်တယ်ငိုတဲ့စိတ်ရှိရောက်လာအမေလေးစီးပွားရေးအကြောင်းပြောလို့ရှိရင်လည်းစီးပွားရေးအကြောင်းစီရောက်လာလောဘနဲ့တဏှာလောဘနဲ့ရှင်တဲ့စိတ်တွေဖြစ်ပြီးတော့သိမဲ့ဆိုရင်ပဲကြမှာပေါ့ကိုမိဘတွေကိုအပယ်ကြအောင်ခြားတာတော့မဟုတ်ဘူးတို့တော့နားမလဲပဲနဲ့မိဘတွေနားမှာငိုတာယူတာအဖေဘယ်အားဘယ်နှထားခဲ့လဲဘယ်အားဘယ်လိုလောက်မှလဲအင်းကိစ္စကြီးကဘယ်လိုလဲဟိုးပေါက်တဲ့ခရရီလျှောက်ပြောနေလို့ဆိုရင်ဒီမိဘကစိတ်နှလုံးညစ်ညွမ်းပြီးတော့ဟိုဘက်ကိုဆက်ရောက်သွားမှာပေါ့ဆက်ရောက်သွားလို့ဆိုရင်အဲ့ဒီစိတ်တွေနဲ့တေးလို့ရှိရင်အပယ်ချမှာပေါ့အဲ့ဒါအရေးကြီးတယ်နော်အဲ့ကြောင့်မလို့ကိုအဖေအမေရွယ်တွေကိုညီမတွေမတွေပေါ့နော်တတိပေးတာကိုရဲ့တာသမီးမျိုးတွေလို့ဟိုလည်းမှားထားဖို့တင့်တယ်နော်ငါတို့အော်ဒီကောင်ပေါင်းလဲဖြစ်တာတဲ့ခါကျငါတို့နဲ့မှမငုံနဲ့မယုံနဲ့ဘာအကြောင်းမှမမေးနဲ့အဖေတို့မေတို့ကောင်းမကုသူတွေပြုလုပ်ထားတဲ့ကောင်းမကုသူတွေကိုပြန်ပြီးတော့ပြောတာမျိုးတရားရှိမှတ်တဲ့ပုဂ္ဂိုလ်ဆိုလဲရှုွက်လေးတွေတရားရှိမှတ်ဖို့တတိပေးတာမျိုးဒါမျိုးပဲဖြစ်တင်တယ်နော်အဲဒါမျိုးလေးတွေခွာတဲ့ကြိုတင်ပြီးတော့မှားတာနော်အဲ့တော့ကကျတော့ဘောဘောတို့ဒီမှာဝေဒနာဝေဒနာဝေဒနာလို့ရှုမှတ်ပြီးတော့သိသွားတဲ့တခါကြီးတယောက်ကြောင့်ဘုံဘောကပြောပြမယ်နော်တိပိဒါပုဂ္ဂိုလ်တည်းလဲပါမယ်ဘုံဘောမကြတော့ပြောနေကြဟုတ်မော်ဒီမှာတေယုတ်ကြီးလျောက်ရှိရယ်သူမိမကပမာနော်တခါကြီးရတဲ့တေယုတ်ကသူတို့ကဘာလုပ်လဲဆိုတော့ဝတ်တတ်တဲ့အလုပ်တွေလုပ်တယ်ဝတ်တတ်ပြီးတော့စီးပွားရှာတယ်ပေါ့နော်ဝတ်တတ်ပြီးတော့စီးပွားရှာတယ်ဆိုတော့အာနေ့စဉ်နေတာဝတ်တည်ဘယ်လိုတတ်တယ်ဆိုတာကြားဘူးမြင်ဘူးကြားမှာပေါ့နော်တချို့လည်းမသိမရှိဘူးရှင်နုပ်တွေလောင်းထဲတာမျိုးခေါင်းပေါက်စိတ်နဲ့ထူတာမျိုးလေဘင်းကိုဓာရီလန်နေနဲ့ဒူရာမျိုးသူတူတေးရဲ့တန်တေးရဲ့နဲ့ဆင်းရဲဒုက္ခကြီးစွာခံစားပြီးတော့တတ္တဝါတွေဝတ်တွေအသေးကြရတာနော်ဒါနေ့စဉ်လုံလိုက်တယောက်ကတယောက်ကအဲ့လိုလုံသူကစီးပွားချတာလေနောက်သူတို့ကတော့ကုသအကုသတွေတိတ်ထွက်တဲ့ထက်ထွက်တဲ့လူတွေမဟုတ်တမန်အသီးဝမိစ္ဆာအသီးဝဆိုလည်းအတိနားလဲတာမဟုတ်သူစီးပွားရေးတစ်ခုနေနဲ့လုံတာအဲသူ့ရဲ့တက္ကမကတော့ဒီတဲကုဆရာတော်ဘုရားကြီးတတ်တော်ထေရရှိတဲ့တော်ကတဲ့ဒီကူကြောင်းမှာဆရာတော်ကြီးထံမှာတရားတွေတွားပြီးတော့ရှုမှတ်တာလို့အထိုက်လျောက်သူကတရားတော်တွေနားလည်နေပြီသိနေပြီအဲအဲ့လိုသိနေတဲ့ခါကျတော့တနေ့ကျတော့သူကဆရာတော်ကြီးကိုရှောက်တယ်တပိတော့မှယောက်ျားဟာတရားထိုင်လို့ရပါမလားတဲ့ကဲတရားလူတိုင်းထိုင်လို့ရတာပဲလေဘာဖြစ်လို့သူ့ယောက်ျားရဲ့မှာတရားထိုင်လို့ရလဲလို့ဆရာတော်ကြီးပြောဆရာတော်ကြီးကမေးတာပေါ့ဘာဖြစ်လို့လဲတကမတရားလူတိုင်းထိုင်လို့ရပါတယ်တော့ပေါ့ဘူးလေတပိတော့မှယောက်ျားကိုဝတ်တတ်တယ်တဲ့ဝတ်တတ်ပြီးတော့သူများတတ်ကိုတတ်လို့ရှိရတဲ့တရားထိုင်လို့မရဘူးထင်လို့ဓမ္မမေးတာပေါ့မေးတော့ဓမ္မကြီးတဲ့အဲ့ဒီပုဂ္ဂိုလ်ကကံကြီး၅ပါးမထိုင်နဲ့ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကံကြီး၅ပါးတာမထိုင်နဲ့တရားထိုင်လို့ရှိရရအရိယာဖြစ်တယ်ကံကြီး၅ပါးဆိုသိရမလားအမိကိုတတ်တဲ့ကံတို့အဖကိုတတ်တဲ့ကံတို့ဟလာဖေအသွေးသေးလီအောင်လို့တန်ခါပြေကဆိုတော့တန်ခါသင်္ခွန်းအောင်လုပ်တာတော့အာဒီလုံကတော့ဘိက္ခုနီယာမတွေဖြည့်စီတာတော့နေတာမိစ္ဆာတွေရှိတဲ့လူတွေအယူရှိတဲ့လူတွေလို့ဒီလိုကြီးလေးတဲ့ကံကြီးတွေမကျွလွန်ထားဘူးဆိုလို့ရှိရဲ့တရားထိုင်လို့ရတယ်ခေါ်လာတဲ့ခေါ်လာဆိုတော့ဒကမကြီးကပြောတာပေါ့သူ့ယောက်ျားဗမာစကားသိမတတ်ဘူးတဲ့ဖြစ်ပါမလားအာဖြစ်တယ်ဖြစ်တယ်ခေါ်လာဖြစ်တယ်ခေါ်လာသူရအောင်လုပ်မယ်ပေါ့ဟောပေးမယ်ပေါ့အဲ့နဲ့ပဲဒကမကြီးကလည်းဝင်းသာသွားတာပေါ့အိမ်ရောက်တဲ့ခါကျတော့တော့ကြမောင်စိန်ကိုမေးတာပေါ့ကိုမောင်စိန်နဲ့ရှင်သေးလို့ရှိရင်ဝတ်ဖြစ်မှာမကြောက်ဘူးလားတဲ့
ဟာကြောက်တာပေါ့ဟာတယ်ဝက်ဖြစ်မှာကြောက်တာပေါ့ဝက်ဖြစ်မှာဘာဖြစ်လဲသူကိုယ်တော်ဝက်ဘယ်လိုတတ်နေလဲသူများကိုယ်ဝက်ဖြစ်လဲသူများကိုယ်ဒီလိုပဲတတ်မှာမဟုတ်လားဆိုတော့ဝက်ဖြစ်မှာကြောက်တော့ပါအဲ့ဒါဆိုရင်တင်ရှင်ဝက်ဖြစ်မှာကြောက်လို့ရှိရဲ့တရားထိုင်တယ်တရားထိုင်ဝက်မဖြစ်တော့ဘူးလားဟာတကယ်လားတကယ်ပဲဒါပေမဲ့ငါဗမာစကားမတတ်ဘူးဖြစ်ပါမလားငါတရားထိုင်ငါဖြစ်တယ်ဖြစ်တယ်ဆရာတော်ရှောက်ပြီးသွားပြီရှင်လိုက်တယ်လိုက်တယ်ဆိုတော့ဒကမကလိန်မာတော့သူ့အောင်ကြောင်ခေါ်တော့ပေါ့ဆရာစကားလုတ်တဲ့ခါကျတော့အဲကိုမောင်ဆရာလည်းတရားထိုင်တဲ့ခါကျတော့ကြောက်ရွံ့တဲ့ခါကျတော့ဆရာတော်ကြီးကတင်ပေးတယ်စကားသုံးလုံးတင်ပေးတယ်တဲ့မောင်စိတ်ဆိုတာမရှိဘူးတဲ့ငါဆိုတာမရှိဘူးတဲ့ဝေဒနာပဲရှိတယ်တဲ့ပြန်ပြောမနော်မောင်စိန်ဆိုတာမရှိဘူးငါဆိုတာမရှိဘူးဝေဒနာပဲရှိတယ်အဲ့လိုသုံးလုံးသင်ပြီးတော့မောင်စိန်ဆိုတာမရှိဘူးလို့ဆရာတော်ကြီးကပြောတဲ့အခါကျတော့အဲ့တေယုတ်မောင်စိန်ကသူ့ရင်ဘက်ကိုပုတ်ပြောင်းပြီးဒီမှာလေမောင်စိန်ဒီမှာမောင်စိန်သူတည်တာလည်းမှန်တာပဲလေဒီမှာမောင်စိန်ရှိတယ်ဟာအဲ့ဒါမောင်စိန်မဟုတ်ဘူးအဲ့ဒါဝေဒနာလို့ခေါ်တယ်ဘာလို့ခေါ်လဲဝေဒနာလို့ခေါ်တယ်မောင်စိန်ဆိုတာမရှိဘူးကွာငါဆိုတာလည်းမရှိဘူးกว่าဟာမောင်စိကြီးမင်းနှာသေးချောင်းဆိုးတွေခေါင်းကြိုက်တဲ့ယောဂတွေဖြစ်ဘူးလားဖြစ်ဘူးပါတယ်ဗျာအေးအဲ့ဒါငါမဟုတ်လို့ဖြစ်နေတာငါကိုငါဆိုးရလို့ပိုင်လို့ရှိရင်ငါဒီယောဂတွေမဖြစ်နဲ့ဆိုလို့ရှိဘူးငါမဟုတ်လို့ဒါတွေဖြစ်နေတာအဲ့တော့ငါဆိုတာလည်းမရှိဘူးမင်းဝေဒနာပဲရှိတယ်တဲ့ဘာပဲရှိလဲဝေဒနာပဲရှိတယ်မင်းချောင်းဆိုးတာလည်းဝေဒနာပဲกว่าကြိုက်တာလည်းဝေဒနာပဲกว่าဘာပဲပေါ်ပေါ်မင်းဝေဒနာပဲရှိတာမောင်စိလည်းမရှိဘူးငါလည်းမရှိဝေနာပဲရှိတယ်အကယ်၍တရားမှတ်တော့ဆိုပြီးတော့တရားထိုင်ပြီးပြီးပြီးတော့ဆရာတော်ကြီးကတေုပ်ကြီးကိုတရားမှတ်ခိုင်းတာပေါ့တရားမှတ်ခိုင်းတဲ့ခါကျတော့ယောဂီတရားလည်းအများကြီးခြားတယ်မှာမောင်စိကခဏလေးဟိုဘက်လဲကြလိုက်ဒီဘက်လဲကြလိုက်ရှေ့ထိုးလိုက်နောက်လန်လိုက်ဒီလိုမျိုးဖြစ်တာပေါ့ဒါမှအဲ့ဒီလူကြီးကစွဲကောင်းတယ်တေုပ်ကြီးကလဲလည်းမထောက်သွားတဲ့သူတတိကပ်ပြီးတော့မှတ်နေတာပဲဆရာတော်ကြီးကပြလင်မောကြည့်နေပေါ့ဆရာတော်ကြီးကတော့သူကရမ်းလိုက်ဆိုတော့သူကသိတယ်ဒီဘက်ကဘာဖြစ်နေဆိုတာသိတယ်ဘာမှမလုပ်ကြဘူးအဲ့ဒါသူ့အကျိုးနဲ့သူကနေလူရှိသူ့သူ့အကျိုးသူကလူဆက်တရားပဲမှတ်ခိုင်းတာဟိုလူကြီးကလည်းမှတ်တာပဲလဲသွားလဲမထအောင်သူကလည်းမှတ်နေတာပဲသူကတတိယမှရှုပ်ကတည်းကသူကနေလူပြေးမှသူကသူပြန်ထိုင်မှပြန်မှပြန်မှပြန်မှဒီလိုပဲသွားအဲနောက်ဆရာတော်ကသူကအဆင်ပြေသွားတယ်တရားတွေလည်းထိုက်တယ်လို့သိသွားတော့ပြန်လာနေတဲ့ခါကျတော့ဆရာတော်ကသွားကတော့တော့သူတရားတွေသိသွားကျေးဇူးတင်တဲ့ကြောင်းဆိုတော့ဒကာကြီးကိုမောင်ဆရာတော်ကြီးကဗာမာလိုက်လေဆိုတော့ဒကာမောင်ဆယ်နဲ့မဲအိမ်ရောက်တဲ့ခါကျလို့ရှိရဲ့နဲ့နာသီးလို့ရှိရင်လည်းဝေဒနာလို့မှတ်กว่าခေါင်းကိုက်လို့ရှိရင်လည်းဝေဒနာလို့မှတ်กว่าပူတဲ့လက္ခဏာတွေပေါ်လည်းဝေဒနာမှာမဲဘာပဲပေါ်ပေါ်กว่าမဲဝေဒနာပဲမှတ်ချောင်းဆိုးလည်းဝေဒနာခေါင်းကိုက်လည်းဝေဒနာနာသီးလည်းဝေဒနာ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 မဲဝေဒနာတစ်လုံးပဲမသိကျန်တာမင်းမသိနဲ့လို့ဆရာတော်ကြီးကသူ့ကိုမှားလိုက်အဲ့ဒါပဲပြန်သွားတော့ပေါ့ပြန်သွားတော့တရားစကားပြပြီးတိတ်မကြခဲ့မှာအဲ့ဒီကကြီးကဘိုက်အင်မတန်နာလို့ဆေးုံရောက်ပါတယ်အဲဆေးုံရောက်ပါတဲ့ခါကျတော့ဆေးုံမှာဓမ္မရာကြီးတဲ့ခါကျတော့အဆုတ်ကအနာတွေ့တယ်သူကကုလို့မရတော့ဘူးတဲ့ဆရာဝန်ကအိမ်ပြန်ခေါ်ပါတဲ့သူတကမပြောတာယောဂလုံသွားပြီကုလို့မရဘူးလို့ပြောတာအဲ့ဒီတကမကြီးကသူ့အချာသေးတော့မယ်ဆိုတော့သိပြီလေသိတဲ့ခါကျတော့တကကြီးကအိမ်ပြန်ခေါ်လာတယ်တကမကြီးကတော့တရားဓမ္မဆိုတော့တရားတဘာဝကိုနားလဲတော့မတုံလောက်ပါဘူးတရားပဲစင်ကြင်တော့ပေါ့အေးအိမ်မှာဒီလိုပဲထားတော့မောင်စိန်ကသူ့ဘိုက်ထဲကနားတဲ့ခါကျတော့မနေနိုင်တော့နားတယ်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 ဆိုပြီးအော်နေတာမောင်စိန်ကြီးကတရုပ်လိုအော်နေတယ်လက်အဲ့ဒါသူ့မိန်းမကြားတဲ့ခါကျတော့တော့ကြောက်သွားပြောတယ်ကိုမောင်စိန်ကိုမောင်စိန်နဲ့ရှေ့ကိုဆရာတော်ကဗာတင်ပေးလိုက်လေဘာပဲပေါ်ပေါ်ခန္ဓာကိုယ်ကနားတာပေါ်ပေါ်ကြိုက်တာပေါ်ပေါ်တောက်တာပေါ်ပေါ်တင်းတာပေါ်ပေါ်ဝေဒနာလို့မှတ်ခိုင်းတယ်မဟုတ်လားရှင်အော်ကြံလို့ရှိရင်နာရနာလည်းလို့မော်နဲ့ဝေနာဝေနာဝေနာလို့အော်သူကမိမပါပြင်ပေးလိုက်တာမောင်စင်ကသူတရားတတိယပါမအော်တော့တော့သူပဲနာလို့ရှိရင်ဝေဒနာတစ်လုံးပဲသိဘာပဲသိနေလဲဝေဒနာတစ်လုံးပဲသိနေဝေဒနာဆိုတာဗါလဲခံစားမှုတကောအဲ့ဒါပြောရင်နော်ဒီချက်မှတ်တာနော်ဝေဒနာဝေဒနာလို့ပဲအော်တယ်နာရနာလည်းလို့မအော်တော့သူမိမလည်းအသိဉာဏ်ရှိတာဆိုတော့ပြင်ပေးလိုက်တာကိုမောင်စင်ကတတိယပြီးတော့ဒုက္ခနာကိုဘာပဲပေါ်ပေါ်ဖိုက်နာလဲဝေနာပဲခေါင်းကြိုက်လဲဝေနာပဲဖြစ်ပေါ်လာတဲ့ဝေနာဝေနာသလုံးပဲတည်အဲ့ဒါလိုဝေနာသလုံးပဲတည်ပြီးတည်သွားတာမနက်နှစ်နာရီလောက်တည်သွားတာတည်သွားတဲ့ခါကျတော့သူကတည်ပြီးတော့ဘာလို့ရောအရိယနတ်သားဖြစ်တယ်ဘာဖြစ်သွားလဲအရိယနတ်သားဖြစ်တယ်ဖြစ်တဲ့ခါကျတော့သူသိန်းကုဆရာတော်ကြီးက
သူမချိဘူးလို့ပြောတယ်နော်အနီးနေတဲ့လူတွေပြောတာသူတညာလုံးမချိဘူးနေခင်းဆိုရင်တရားဟောတရားပြလို့လေညဆိုလို့ရှိရင်မချွတ်မလွတ်တဲ့ပုံစံတွေပိတ်တာတွေတစီတရားတွေအာနာပါနာတွေတွေပြီးတော့လိုက်ပြီးတော့တရားထိုင်ခိုင်းဘဝတွေပြောင်းပြန်တဲ့ဆရာတော်ကြီးရမယ်အဲ့နှစ်နာရီလောက်ကြာတော့ကိုမောင်ဆရာသိပြီးတော့အရိယာနတ်ဖြစ်တယ်နတ်ဖြစ်တာနဲ့ဆရာတော်ကြီးရှိကိုလာသူကမောင်စိတ်မှာဆရာတော်ကြီးကျေးဇူးကြောင့်ပေါ့လေအခုနတ်ပြည်မှာရောက်နေပါပြီဆိုတဲ့ကြောင့်လာကတော့ရင်းနဲ့ဆရာတော်ကြီးကိုလာပြောတာပေါ့ရှောက်တာပေါ့ဆရာခါကြမနဲ့မိုးလေးနဲ့ခါကြတော့မောင်စိရဲ့ဓမ္မကတော့ကြတော့ဟိုသိပြီဆိုတော့ဘုရားဗလာထုံသာတာပါသင်္ကန်းတစ်ပိတ်ဆွန်းစားရှိတဲ့လှူရဝထုတွေယူတယ်ဆရာတော်ကြီးချူလာပြီးတော့တက်ပြောက်ဆုံးပေါ့လောက်လာလာတဲ့ခါကြတော့ဆရာတော်ဗျာတဲ့ဆရာတော်ရဲ့တခါကြီးကိုမောင်သိတော့ညမနက်ကနှစ်နာရီလောက်ကကွယ်လွန်သွားပြီအခုကိုမောင်သိကိုရည်စုပြီးတော့တပည့်တော်ဟာဒီဆွမ်းဒီသင်္ကန်းတွေလှူရသည်အမြဝေပြသည်ဆိုတော့ဆရာတော်ကြီးကပြောတယ်ဆိုတော့တက္ကမကြီးရဲ့မောင်သိအတွက်မပူတော့နဲ့တက္ကမကြီးအတွက်ပဲတက္ကမကြီးပူတော့တဲ့မောင်သိကတော့လွတ်သွားပြီမောင်သိကတော့ဗာလဲလွတ်သွားပြီဘယ်ဟာလွတ်သွားလဲဆိုတော့အပင်ကလွတ်သွားပြီဆရာတော်ကြီးကအကျိုးကြောင့်ပြောပြတော့ဗောတယောက်ကျမောင်သိဒီလိုလိုပဲနတ်ဘဝနဲ့ကလာပြီးကြတော့တယ်ပြောပြတော့ကတက္ကမကြီးရဲ့လည်းဝင်းတာပါတော့ဗောနော်အဲ့တော့စာတလုံးမှမတက်ပြဘာသာလဲနားမလည်တဲ့မောင်စိလိုတရုတ်တော်မှာဝေဒနာတလုံးနဲ့အပယ်လို့လို့ရှိရခင်ဗျားတို့ဗမာသာလည်းကောင်းကောင်းတတ်တယ်ဗမာသာလည်းကောင်းကောင်းဖတ်တတ်တယ်ခါကနာနာလည်းနားလေတယ်ပါပြလို့เสียရှိတယ်လုံးရင်လွတ်မှာပေါ့ဟုတ်လားဒကမကြီးတွေအားကြောင့်မလို့ဒကမကြီးတွေအများများမပြောဘူးဝေဒနာတလုံးပဲတည်ဟုတ်ပြီလားမေတော်ကြီးတွေခန္ဓာကိုယ်ပူရာဣဒ္ဓတောင်းတာလေးနာကိုက်တာခဲတာထုံတာခြင်းနာဒီကနိကလာကြိုင်ပေါ်မှာနော်ပြင်းပြင်းထန်ထန်ပေါ်မှာနော်အဲ့လိုကြလို့ရှိရင်အမလေးမတားရေးတပည့်ရေးငါကောင်းကြီးကလိုက်တာနားလိုက်တာကဲပေါင်းကဲပေါင်းလည်းမလုံနဲ့ဘုဒ္ဓဘုခေါ်ပေးပါဦးဘယ်ဘက်ခေါ်ပါပြေအောင်လည်းမလုံနဲ့ကိုတရားကိုရှုမှတ်နေရတယ်ဝေဒနာတစ်လုံးပဲသိနေရမှာဘာတစ်လုံးပဲသိနေရမှာလဲဝေဒနာတစ်လုံးပဲသိနေရမှာနော်ဝေဒနာဝေဒနာခံစားမှုတဘောခံစားမှုတဘောလို့သိနေတဲ့အထက်မှာအဲ့ဒါအယူစင်ကြယ်နေတာမှန်ကန်နေရနော်ဘာဖြစ်လို့မောင်စေရအရိယာဖြစ်လေဆိုမှန်ကန်တဲ့အယူရှိလို့မှန်ကန်တဲ့ရှုမှတ်မှုရှိလို့အရိယာဖြစ်တော့ဟောခုနဘုံဘုံပြောပြီးပြီလေလောကကြီးမှာသိနေတဲ့သိတဲ့ယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါချင်းကလက်ငါကောင်းလို့သိတယ်ငါနာတယ်ငါကျင်တယ်ငါတောက်တယ်ငါတင်းတယ်ငါကြိုက်တယ်ငါခဲတယ်လို့သိတယ်မောင်သိသိတဲ့သိတဲ့မှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ပါလားငါချင်းကလက်ငါကောင်းပါလားမပါဘူးလေသူသိတယ်ပါလေဝေဒနာပဲသိတယ်ဝေဒနာဆိုခံစားမှုတဘောပဲလို့ဒါလေးပဲသိနေရောမင်္ဂလာနဲ့အယူရှိတော့မင်္ဂလာနဲ့အမြင်နဲ့မင်္ဂလာနဲ့ရှုမှတ်မှုရှိတော့မောင်စေရဝေဒနာသလုံးနဲ့သိပြီးတော့အရိယာနတ်သားလည်းဖြစ်တယ်အပေကလည်းလွတ်သွားတယ်ကဲဘလောက်အားကြစရာကောင်းလဲမောင်စေစာမတက်ဘူးဘောစကားမတက်ဘူးနော်အဲ့တော့ဒီဟာတွေဒီဟာတွေထောက်သပြီးတော့ဘုံဘုံတို့အများကြီးအများကြီးပြောနားရှုပ်ထွေးမဆိုလို့တူတူနဲ့တစ်ခုစီတော့လမ်းကိုပဲတက္ကမကြီးလိုရှောက်နောက်တစ်ခုပဲသိနော်ဝေဒနာသလုံးပဲသိအခုကနေစပြီးတော့ဓမ္မကြီးတို့အဲ့ရပေါ်မှာငြင်းငြင်းလေးနေပြီးမှတ်နော်အဲ့ရပေါ်မှာပလက်လက်အိတ်တော့မဲ့ဆိုငြင်းငြင်းလေးနေမှတ်ငြင်းငြင်းလေးနေမှတ်ပြီးတော့ဩခဏလေးကြာလို့ရှိရင်ခန္ဓာကိုယ်ရောက်ောက်ပြန်မှုတွေကြောင့်မဟုတ်တော့ကြာကြာနေလို့ရှိရင်အနည်းဆုံးတော့ကြောတော့ပူလာမှာပေါ့ဟုတ်တယ်ကြောပူလာလို့ရှိရင်လည်းဘာလို့သိရမလဲဝေဒနာလို့သိရမယ်ဩခဏလေးခြေတော်တွေတောက်တင်လာလို့ရှိရင်လည်းဝေဒနာလို့သိရမယ်ပူတာတွေပေါ်လို့ရှိရင်ဟောဝေဒနာလို့သိရမယ်အေးတာတွေပေါ်လို့ရှိရောဝေဒနာလို့သိရမယ်မချင်တဲ့စိတ်တွေပေါ်လာလဲဝေဒနာပဲဒေါသတွေဖြစ်နေလဲဝေဒနာပဲဘာပဲပေါ်ပေါ်ဘာပဲဖြစ်ဖြစ်ဘာတစ်လုံးပဲသိရမလဲဝေဒနာပဲသိရမယ်လို့ဆိုတာအခုအရေးအဝါဒီမှာအလေးချက်လောက်တာနော်အော်တရားထိုင်နေဆိုတာဟိုတင်မလေးကိုထိုင်မှတရားထိုင်တာတော့မဟုတ်တက်ကြီးတဲ့ပုဂ္ဂိုလ်တွေအဲ့ရပေါ်မှာလည်းထိုင်လို့ရတယ်မှတ်လို့ရတယ်ကလေးထိုင်ပေါ်မှာလည်းမှတ်လို့ရနော်အခုလိုမျိုးကလေးထိုင်ပေါ်မှာထိုင်ပြီးတော့လေအာရုံလေးယူပြီးတော့အနာပါနာလေးရှိဝေဒနာပေါ်လို့ရှိရဝေဒနာမှတ်အလေးချက်လောက်တာအများကြီးမသိပေးဘူးနော်ဘာတစ်လုံးပဲသိပေးရတယ်ဝေဒနာတစ်လုံးပဲသိပေးတာဝေဒနာတစ်လုံးပဲသိဝေဒနာတစ်လုံးပဲသိဟုတ်ပြီလားကဲမလွယ်ဘူးလားရှုဖို့ကနော်ကျန်တာတွေအများကြီးမပြောတော့ဘူးရှုပ်ထွေးလို့တလန်းနဲ့တကြောင်းနဲ့လွယ်လွယ်ကူကူလောက်ရမယ့်ဥစ္စာပဲပြောပဲနော်အဲ့တော့ဝိညာဉ်တစ်လုံးပဲသိခြင်းအပြည့်တက္ကမကြီးတွေဒီကနေ့မှဆင်းခြင်းတယ်အခုမသိခင်မှာကြိုးစားအထောက်ရှုမှာအလေးချက်ဖြစ်အောင်လုပ်ရမှာအာစိနေတာတွေကောင်းအောင်လုပ်ရမှာနော်အဲ့တလို့မှမဟုတ်ဘူးဆိုရင်မရဘူးနော်ဟုတ်လားတခါတလေစမ်းလို့ရှိရဲ့
ဟိုတရားကိုထိထိရောက်ရောက်ရှုမှတ်ထားတဲ့ပုဂ္ဂိုလ်မဟုတ်လို့ရှိရင်လည်းအခုအပြောပဲရှိတာလက်တွေ့မှာရေးမဆိုင်နိုင်ဘူးလားမလောက်ထားလို့တချို့ပြဆိုတရားစကားမှာတည်တာတရားထိုင်ရင်ဂုတ်တုကြီးတည်တာဘယ်ရောက်လဲပိတ်တာဖြစ်တာရှိသေးတယ်နော်ဒီလိုတရားစကားမှာဘဘနဲ့တည်တဲ့ဒကမာကြီးတောက်ဆိုရင်တရားစကားမှာဒီလိုတရားထိုင်ရင်လည်းတည်ပါလားလူတွေကပြောတာပေါ့ဟာတဲ့ဒီဒကမာကြီးကကံကောင်းတယ်တဲ့ဒီအန်တီကြီးကကံကောင်းတယ်တဲ့တရားထိုင်ရင်တည်ပါတဲ့ခါကျတော့ကောင်းရမောင်ရပဲရောက်မှာပဲလို့လူအများစုကဒီလိုပဲတွေးတာပေါ့တကယ်တော့ဘယ်ဟုတ်မလဲနေပြီးတော့ဘာဖြစ်လဲပိတ်တာဖြစ်ဥမာယောဂီတို့တရားထိုင်မှုတဲ့ပုဂ္ဂိုလ်တွေတဏှာကြီးတရားထိုင်နေပဲထားပါတော့ချက်ချင်းတမာတိတည်လို့လားတောက်စင်းစားမြောက်စင်းစားဟုတ်လားစိတ်ကဟိုရောက်ဒီရောက်တရားထိုင်ပြီးရင်ချက်အောင်ပဲဈေးသွားရအောင်ပဲဒီစိတ်လည်းဖြစ်ရင်ဖြစ်မှာပဲဟမ်တရားထိုင်ပြီးတခါကျမလဲပူလိုက်တာအဲ့ရကုန်လေးဖွင့်ကောင်းကိုစိတ်ဒီစိတ်ဒီပေါ့နော်အဲ့တော့အိမ်မှာသမီးချက်ခဲလို့ဘီမပိတ်ခဲတာလဲပါရင်ပါမှာပေါ့ဟမ်ဘဒူလာမှာဘယ်ဝါလာမှာလဲပေါ့အများကြီးအများကြီးပေါ့စိတ်တရားပါလဲပြောင်းလဲနေမှာစဉ်းစားနေမှာတမာတိကမတီးသေးဘူးအဲ့တလူမျိုးတကမာကြီးကတရားတော့စခန်းမှာဝင်ပြီးတော့တရားတော့ထိုင်တာပဲရုပ်တရက်ဘိုင်းကနေဘုံကနေတည်တော့အဲ့ဒီတမာတိမရှိသေးတဲ့စိတ်တွေပြောင်းလဲနေတဲ့အချိန်မှာတည်လို့သူကဘာဖြစ်တာလဲပိတ်တာဖြစ်တာဟုတ်ပြီလားအဲ့မှာတရားလိုက်လို့ပြီးရတရားစကားမှာတရားထိုင်ရင်ဂုတ်တုကြီးတည်တာတည်ပြီးတော့ဘာဖြစ်လဲပိတ်တာဖြစ်တယ်ပိတ်တာဖြစ်တာဘယ်လိုလုပ်သိတယ်လဲဆိုတော့နောက်နှစ်လသုံးလတော့ကြာတဲ့ခါကျတော့သူနဲ့တည်တဲ့ကလေးမလေးတွေအိမ်မှာပြေးတာပေါ့အာတဲ့အတော်တော့ဒီလိုပဲဘွားမျိုးရောက်နေတယ်တဲ့ကောင်းမကုသူလေးမျိုးလုပ်ပေးဖို့ပေါ့နော်သူ့အိမ်ကိုလည်းပြောပေးပါဦးအခုညတောင်းတော့ကိုဒီတောင်းတဲ့ခါကျတော့အဲ့ဒီအိမ်မက်ပြရတဲ့ပုဂ္ဂိုလ်ကတက်ဆိုင်ရာပုဂ္ဂိုလ်တွေတွားပြောတာပေါ့။ဟာဒီလိုဒီလိုရှိတဲ့အိမ်မက်မတည်းလုတ်ပြပါအောင်ဆိုတော့နောက်တော့လုတ်ပြရတာပေါ့။ခုနအိမ်မက်ထဲမှာအဲ့ဒီခမလေးကမေးသေးတယ်တဲ့။အတော်တဲ့အတော်သေးတဲ့ခါကျတော့တက်ပြောက်ဆုံးနေလဲသူတည်းလားလဲဆိုနေလဲဆိုနေလဲလားလဲဆိုနေလဲလုတ်တယ်အတော်မရဘူးလား။မရဘူးတဲ့။ငါတည်တော့မယ်လို့သုတိသိကြကလေးတော့ငါ့ကိုလူတွေအများကြီးကလာခေါ်သွားတာတဲ့။ဘယ်ကိုခေါ်သွားလဲဆိုတော့နေရာတော့မသိဘူး။တော်တောင်လေးထဲမှာရေတကုန်နေတဲ့အင်မတန်မှပျော်စရာကောင်းတယ်သူရောက်လာတဲ့နေရာမှာတော်တောင်နေမှာအတူတကယ်ပိတ်တာလေးပြောတော့အဲ့လိုနေရာမှာပြောသူပျော်နေတာတေးရလည်းမသိဘူးတေးရအလေးလွတ်တာလေးလည်းသူမသိဘူးပျော်နာနှစ်လတော်သုံးလတော်ကြမှာသူတတိယလာတဲ့ခါကျမှာသူတေးရလည်းသိတယ်သူဖေဘွားရောက်နေရလည်းသိတယ်အဲ့ကျမှာပဲဖြစ်တယ်ပြန်ပြီးတော့တတိယတော့ကောင်းမှုကုသိုလ်လုပ်ခိုင်းတာအဲ့ဒီကမာကြီးရဆိုရင်တော့ဆရာမကြီးကျောင်းဆရာမကြီးတရားတော်မှလည်းအရန်လုပ်တဲ့တကမာကြီးပဲပြင်ဆင်ပြီးတော့လည်းတရားလေးကြီးပဲလုပ်တာတရားလေးကြီးပဲထိုင်တာတို့တော့အခုလိုမျိုးတေဇာနိဘယ်လိုစိတ်ထားရမလဲဆိုတာဘုံဘုံတို့ပြောခွင့်မရဘူးအဲ့ဒီကမာကြီးကနော်တို့မဟုတ်လို့ရှိတဲ့သိပြီမှလို့လေသူမကျင့်သုံးလို့ဒီလိုမျိုးဖြစ်သွားနော်အခုဘုံဘုံတို့ကတော့မှီသေးတယ်လေအခုဒီကမာကြီးလေးဒီကကြီးကိုဘုံဘုံမှီသေးတယ်ဒီလိုမျိုးလည်းရှိတတ်ပါတယ်အဲ့တော့တေဇာနိစိတ်ကအင်မတန်မှအရေးကြီးရနော်ကိုကိုကငယ်သေးတယ်ဆိုပြီးတော့မသေးဘူးလည်းမထင်နဲ့တေးတရားအကြောင်းတွေဆိုလက်မှပြုတ်နဲ့ရှုပ်နဲ့လည်းတည်နိုင်တာပဲကောင်းကင်လည်းတည်နိုင်တာပဲရေထဲလည်းတည်နိုင်တာပဲရေကြီးပေါ်မှာလည်းတည်နိုင်တာပဲ24နာရီပဲလို့အချိန်တိုင်းအချိန်တိုင်းမှာတည်နိုင်တဲ့အချိန်လေးကြည့်ပဲမတည်နိုင်တဲ့အချိန်ဆိုတာမရှိဘူး။ဒါမနဲ့မုန်းလဲနေတော့ငါမတည်သေးဘူးလို့ရှိသေးတယ်ပြောပါမယ်နော်။ဟမ်မနဲ့ကြာအသက်ရှူခွင့်ရသေးတာပေါ့နော်။နောက်နေ့ထွက်တဲ့နေမင်းကြီးကိုမမြင်နိုင်တော့ဘူးဆိုရင်တော့တည်ပြီပေါ့။နောက်နေ့ထွက်တဲ့နေမင်းကြီးကိုမြင်နေရသေးတယ်ဆိုရင်တော့မတည်သေးဘူးပေါ့။ဟုတ်တယ်နော်။အဲ့တော့အချိန်တိုင်းကတော့ဘာဖြစ်လဲ။တည်နိုင်တာပဲလို့အသက်မရှိဘူးတည်နိုင်တာပဲနော်။တကယ်တော့အခြေတိုင်းခြေတိုင်းဘုံဘုံတို့ဘယ်လိုသွားနေရလဲဆိုတော့အိုခြင်းပတ်၊နာခြင်းပတ်၊တေးခြင်းပတ်သွားနေရဆိုတော့ကိုယ့်ကိုယ်လည်းတတိပြုမရဏနုတ္တိကမ္မထာနေတဲ့ဆင်ခြင်းငါတိမုတ်ချတေးရမြေချိန်ပိုင်းနာလူတော့ဒီဆိုတော့မဟုတ်ဆရာတော်ဘုရားကြီးရဲ့ဩဝါဒဟောနှလုံးသွင်းနော်အဲ့ဒါလေးတွေနှလုံးသွင်းရလို့ရှိရတယ်တေးခြင်းတရားကိုဆင်ခြင်းပြီးသားဖြစ်တဲ့မရဏနုတ္တိကမ္မထာနဲ့ပွားများတာမြည်တယ်နော်အဲ့လိုလို့ဆိုရင်ကိုယ့်ကတေးခြင်းတရားကိုအမှတ်ရတယ်လို့ဆိုရင်ကောင်းမှုကုသိုလ်တွေပို့ပြီးတော့လုံဖြစ်တာပေါ့ဟုတ်ပြီလားအဲ့တော့ဒုက္ခရည်ရမရည်မရဏတုတ္တိလည်းဆင်ခြင်းတရားလည်းရှုမှအဲ့ရပေါ်မှာလည်းဖုံးချောင်းလာပြီးတော့တရားစကားထိုင်မှမဟုတ်ဘူးကိုယ့်မှာကိုယ်လည်းဘာဖြစ်လဲဒုက္ခမကြီးတက်ကြည့်ပြီးပလက်လာတဲ့ခါညအဲ့လိုရှိရင်ငြင်းငြင်းလေးနေပြီးတော့ခန္ဓာကိုယ်ရဲ့ဘယ်နေရာနေပြီးတော့ရုပ်တွေဖောက်ပြန်နေတာလေဖောက်ပြန်တဲ့ပုံမှာဝိညာဉ်ခံစားပါပဲဖောက်ပြန်တဲ့ခံစားတဲ့ဖောက်ပြန်တဲ့ခံစားတဲ့လို့မှတ်လို့လည်းရတယ်ဖောက်ပြန်တဲ့ဖောက်ပြန်တဲ့လို့လည်းမှတ်လို့ရတယ်ခံစားတဲ့ခံစားတဲ့လို့လည်းမှတ်လို့ရနော်အတ္တကိုအလေးချင်းဖြစ်အောင်လုပ်ဟုတ်ပြီလားအဲ့ဒီအလေးချက်လုပ်တယ်ဆိုတာအာသေနကံလို့ခေါ်တယ်နေတဲ့ပြုလုပ်တာအလေးချက်ဖြစ်အောင်လုပ်တာဥပမာ
်ဟောဘုံတို့အဒီအဝတ်အဝတ်အဝတ်ဒီဘာဒီမှာရှင်မွေးဆွတ်တယ်ဟုတ်လားအနံ့နဲ့တက်တည်ပြောင်းရှင်မွေးဆွတ်တယ်တစ်ချိန်တစ်ခါဆွတ်ထားလို့ရှိရင်နောက်မဆွတ်လို့ရှိရင်အဲ့ရှင်မွေးဟာပြောက်သွားတယ်နော်ချိန်ဖာများစွာနေတဲ့နေတိုင်းဆွတ်မယ်ဆိုလို့ရှိရင်အဲ့ရှင်မွေးနားလေးဟာရှိတယ်နော်အနံ့လေးကမပြောက်ဘူးအဲ့တူလိုမျိုးပဲဘုံဘုံတို့အာသိနကောမြဲအောင်နေတဲ့နေတိုင်းလေ့ကျင့်ရအောင်ဟောဒီနေ့လောက်လာငါနဲ့ဖာမလောက်လာဘူးနောက်တစ်လလောက်နေမှာဟောနောက်တစ်နှစ်လောက်နေမှာလို့ဆိုရင်အလေးကျင့်မဖြစ်ဘူးနော်ဒါနေစဉ်နေတိုင်းအာသေနကံဖြစ်အောင်လေ့ကျင့်ပေးခြင်းအားဖြင့်တေခဏိကလာကြရပါလေအစင်းနည်းဖြစ်ပါနော်အခုနဖော်ဖော်ပြောပြပြီးတော့ငါတို့မှဒါနတွေရှိတာပဲမလုံနဲ့အဲ့ဒါနကလည်းရံဖန်ကရံကလုတ်တဲ့ဒါနလုတ်ပြီးပြောက်သွားတာအကြောင်းတိုက်ဆိုင်မှာပြန်တတိရတာပန်ပြီးတော့ပွားများတာမဟုတ်ဘူးနော်ဒါနလုတ်ပြီးလို့ရှိရင်ဘယ်တော့မှဘာလုတ်တယ်ဘယ်တော့မှဘာလုတ်တယ်ဘာလုတ်တယ်ဆိုအမြဲတမ်းတတိရနေမှာစာကနုတ်တတိဖြစ်နေမှာပွားများတာလို့ခေါ်တာလှူပြီးပြောက်သွားလို့ဆိုရင်အရာမထင်ဘူးနော်ဟိုအမြဲတမ်းပွားများတတိရကောင်းမှုကုသိုလ်အတ္တတွေလည်းဖြစ်အောင်လို့လူပိသာကောင်းမှုကုသိုလ်တွေကိုလည်းပြောင်းလဲတတိယစာကံတို့တတိပွားများဟုတ်လားသီလကိုလည်းအနည်းဆုံး၅ပါးသီလဆောက်တည်ဟုတ်လားဖျားကိုတရားကိုတန်ခါကိုပြေပဋ္ဌာန်းနေလဲရွတ်ပဋိစိတ်ခြင်းအာနာပါနာရှုမှတ်ခြင်းနောက်ဥပဒနာရှုမှတ်ခြင်းဒီလိုမျိုးတစ်ဆက်တစ်ဆက်ဓမ္မကြီးတို့ကြိုးစားတော့မယ်ဆိုလို့ရှိရင်အသေးကောင်းပါမယ်နော်အဲ့ဒါလိုမှမဟုတ်ဘဲနဲ့ဖြစ်ခြင်းရာဖြစ်ကြခြင်းရာကြဆိုအမိုက်ပုံလေးတိုက်တယ်လို့ဖြစ်မှာနော်အမိုက်ပုံလေးတိုက်တယ်ဆိုအမိုက်ပုံကိုကွန်းလိုက်ပါမှလှုပ်ထားလို့ရှိရင်တောင်ဘက်ကလာလို့ရှိရင်ဒီအမိုက်ကပြန်တော့မယ်မြောက်ဘက်ကတော့မြောက်ဘက်ကလေးတိုက်ရင်တောင်ဘက်ကတော့အရှိဘက်ကလာရင်နောက်ဘက်နောက်ဘက်ကလာလို့ရှိရင်အရှိဘက်တော့အမှတ်ကိုသူကရွေချက်ပြုလွင့်ချန်လွင့်ပါပဲနော်ဘာလို့လဲဆိုတော့ကြိုတင်ပြီးပြင်ဆင်မထားလို့ဘုံဘုံတို့စိတ်တွေကိုကြိုတင်ပြီးတော့ပြင်ဆင်မထားလို့ရှိရဲ့ရောက်ချင်ရရောက်ပါပဲနော်အဲ့ဒါကြောင့်ရောက်ချင်ရောက်ပါဆိုတော့စိတ်ကူးချင်ရစိတ်ကူးတွေးတော့ချင်ရတွေးတော့ပြီးတော့နေလို့ရှိရဲ့တရိသံဘောလည်းရောက်သွားနိုင်တယ်ငရဲလည်းရောက်သွားနိုင်တယ်ငါကပြပြနဲ့နေရတဲ့တစီတရပိတ်တာတွေလည်းဖြစ်နေတာပဲတောတောင်တွေနဲ့မှဖြစ်တဲ့အတုတုကတွေလည်းဖြစ်နေတာပဲเนาะအဲ့တော့အဖယ်လေးပါးကလွတ်အောင်เนาะအခုအရေမှာဘုံဘုံတို့ကြိုတင်ပြင်ဆင်ဖို့အချိန်ရနေရေเนาะအလေးချင်းအောင်လုံချင်းအားဖြင့်အပယ်လွတ်အောင်ဘုံဘုံတို့ရဲ့เนาะမိတိဖခင်နဲ့အကိုရိကြီးတွေညီမတွေကိုဘုံဘုံကတတိပေးတဲ့နေပဲเนาะဒီနေ့ဒီတရားကိုဒီလောက်နဲ့ဒီကုတ်ချုပ်ပြီးတော့ဘုံဘုံတို့9မိနစ်လောက်ပေါ့နည်းနည်းတော့အချိန်ကြည့်ပြီးတော့လက်တွေ့တရားထိုင်နေလေးသင်ကြအောင်เนาะအဲဒါကြောင့်မလို့ဒီကခမဲတော်တွေမဲတော်တွေเนาะကိုယ်တွေအမတွေကြီးတွေညီမတွေဘုံဘုံသင်ပေးထားတဲ့တရားလေးကိုအမြဲတမ်းဆင်ခြင်နှလုံးသွင်းပြီးတော့အပေတကားပိတ်အောင်စူးစားပွားများအားထုတ်နိုင်ကြပါစေကုန်တည်း